မြန်မာလေးရေးစဉ်တင်ရဲ့ကစားသမားတယောက်ဖြစ်ခြင်းနဲ့2023ရဲ့ကိုတင်ဆက်တိုက်စစ်မှုအောင်မြတ်သူရဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်။လက်ရှိကျင်းပနေတဲ့2023မြန်မာလီးပြိုင်ပွဲမှာဒုတိယဂိုးများဆုံးသွင်းယူထားတဲ့ကစားသမားကတော့ဟန်တာရီယူနိုက်တက်အသင်းရဲ့တိုက်စစ်မှုဖြစ်တဲ့အောင်မြတ်သူဖြစ်ပြီးသူရဲ့အိမ်မက်ကမြန်မာလေးရေးစဉ်အသင်းမှာပါဝင်ကစားဖို့ဖြစ်တယ်လို့သိရပါတယ်
ဒီနေ့ရဲ့တတိယနေရာထိရောက်ရှိလာအောင်ဆွမ်းဆောင်ပေးနိုင်ခဲ့တယ်မြန်မာလေးရဲ့ဂိုတင်ဆက်တအူဖြစ်တဲ့တိုက်စင်မူအောင်မြတ်သူကတော့မြန်မာလေးရဲ့စင်တင်းမှာရွေးချယ်ခံရပြီးနိုင်ငံအတွက်ရေကုန်ရေကန်းကစားပေးခြင်းတွေလို့သူရဲ့အိမ်မက်တွေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်ဒီရာဒီကကျွန်တော်တို့အကောင်ဆုံးရာဒီလို့ပြောလို့ရတာပေါ့ပြီးသွားတဲ့ပွဲစဉ်ဆက်လေးထိထိုက်တန်းဂိုတွင်း
မြန်မာလူရဲစင်တင်တော်အာကိုရတဲ့ကစားသမားတယောက်ဖြစ်လာဖို့ပါပဲမြန်မာလေးမှာဟန်တာရီအသင်းနဲ့အတူအထူးခြေစွမ်းနေပြတာနေပေမဲ့လည်းမြန်မာအသင်းမှာဂူတီရွေးချယ်ခြင်းမခံရသေးတာကတော့ကျွန်တော်ခြေစွမ်းမှာလိုအပ်ချက်ကြီးကြီးမားမားတွေရှိနေသေးတာဖြစ်နိုင်တယ်လို့လေယောစင်အသင်းရဲ့နီးပြားတွေကကျွန်တော်ရဲ့ခြေစွမ်းကိုစနစ်တက်ခြင်းမရှိသေးတာလည်းဖြစ်နိုင်ပါတယ် ဒါပေမဲ့တချင်ချင်မှာတော့မြန်မာလူရဲစင်တင်းရဲ့အာခိုးရတဲ့အဓိကကစားသမားတယောက်ဖြစ်လာရမယ်ဆိုတဲ့စိတ်နဲ့ပဲတရှိချိန်မှာကြိုးစားနေတယ်။ဘောလုံးသမားဘွားအနာမြူချိန်အထိကတော့မြန်မာလူရဲစင်ကစားသမားတယောက်တော့ဖြစ်ဖူးချင်တယ်လို့တိုက်စစ်မှူးအောင်မြတ်သူကပြောပါတယ်။အသက် 29 နှစ်ရွယ်ရှိဟန်တာရီယူနိုက်တက်တင်းရဲ့အဓိကတိုက်စစ်မှူးအောင်မြတ်သူကပဲခူးတိုင်းဒေသကြီးလက်ဘရန်မြို့မှာမွေးဖွားခဲ့ပြီးတော့ငယ်စဉ်တည်းကဘောလုံးအကစားနည်းကိုယူသွက်ခဲ့သူတယောက်လည်းဖြစ်ပါတယ်။အောင်မြတ်သူက Shanghai United ဖြစ်လာမယ်ကမ္ဘောဇာလူငယ်အသင်းမှာဘောလုံးပညာကိုစီးပူးခဲ့ပြီးတော့2014-19ခုနှစ်ကနေ2019ခုနှစ်ထိမြန်မာလီတူးကလပ်မောင်တိန်လိုင်းအွန်းအသင်းမှာပရိုကစားသမားဘဝကစတင်ခဲ့ပြီးခြေစွမ်းပြကစားနိုင်ခဲ့ပါတယ်။2019ခုနှစ်မှာတော့အောင်မြတ်သူကကိုချိန်မှာအသင်းဖြတ်သိမ်းသွားပြီးဖြစ်တဲ့နေပြည်တော်အသင်းမှာတရားသည့်သွားရောက်ကစားခဲ့သလိုချင်းယူနိုက်တက်အသင်းမှာလည်းကာလတိုသွားရောက်ကစားခဲ့မှုပါတယ်။2019
Hantharwady United thing are Aung Myat Thu go. Ballon Yadi Marco Yuga Bare. Taisemu Aung Myat Thu are Hantharwady Thindra. Bigger than Natanasan in Myanmar Yadi Donga, Twingo Lego T. Twingu Beta Nangedlo. Let's see Jimba Nade and Natanasato Myanmar Yadi Maro, Hantharwady Thindra. Twingo Sego T. Twingu Beta Nangabi, Myanmar Yet. Tutia Twingo Myazong as on the map yet in Ivare. Let's see Jimaro, Taisemu Aung Myat Thu are Hantharwady Thinga. My base yaya tatia niya ma yati nebi me. Asenne niya ga, Shango United atene, senne mati guaha ni raja. Lejan boze ni ma agangzong chizuan piata naibu. Juza doma pitlo, shati pisong jima. Myanmar takedown kotun shimpi yati naibu ne. Myanmar leusin tema yu chachin kayao. Agangzong juza doma lo Aung Myat Thu ga piobare. A good insa pega ragaro, Myanmar leusin tinye. A dika kasada matiao pichene. Myanmar League Godens Aung Myat Thu ye chang go tin set pi lai da phit par de. Chi shu operator dwa a long go jesu de ma de.